ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C ကိုနာဗိုင်းရပ်စ်ကူးစက်ခံထားတဲ့လူနာတွေကိုကုသပေးနေတဲ့သွေးကြည်ကုထုံးအတွက်လိုအပ်တဲ့သွေးကြည်တွေကိုရောဂါပျောက်ကင်းသွားတဲ့လူနာတွေစီကနေပြန်နဲ့လှူခံပြီးတခြားလူနာတွေကိုကုသပေးဖို့စီစဉ်နေတယ်လို့သိရပါတယ်ဩဂတ်လ20ရက်နေ့ကမြန်မာနိုင်ငံဆေးသူရေသနာဦးစီးဌာနမှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသွေးရည်ကြီးနဲ့ကိုဗစ် -19 ကူးစက်ရေးအကြံပေးအဖွဲ့ခေါင်းဆောင်သွေးရောဂါအထူးကူဆရာဝန်ကြီးဒေါက်တာရေမရကပြောဆိုခဲ့တာပါ Quarantine Center ရဲ့ဆင်းသွားတဲ့လူနာတွေဒီဆင်းသွားဆင်းသွားတဲ့လူနာတွေကိုကျွန်တော်တို့ခန့်ကြည့်နေပါမှာဒီ April လနဲ့ဒီမဲ့နောက်ပိုင်းအထိပြီးသူတို့သွေးကိုဒီ Antibody တွေပေါ့ပေါ့ပဋိပစ္စည်းပလာအများကြီးပါတယ်ရှိသေးလားမရှိသေးလားတိုင်ကြည့်မယ်ဒီပြပစ္စည်းအများကြီးကြံနေတယ်ဆိုလို့ရှိရင်ခံပေးပါတော့အလူခံပြီးတော့သူ့ရဲ့သူ့ရည်ကြီးကိုသိမ်းထားပြီးတော့ဒီလေးပေါ်ဖြစ်လာတဲ့လူတွေသုံးဖို့ဆိုပြီးကျွန်တော်ရှင်းလင်းတဲ့စေတာကျွန်တော်ကရှင်းပြတာလက်ရှိမြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံထားရတဲ့လူနာ၄ရက်နေပါတဲ့ကနေရောဂါလက္ခဏာပုံမပြင်းထန်တဲ့လူနာ၈ဦးကိုသွေးကြည်ကုထုံးနဲ့ကုသပေးခဲ့ရမှာ၄ဦးဟာတက်တာပျောက်ကင်းသွားပြီဖြစ်ပါတယ်။ကျန်ရှိနေတဲ့၄ဦးဟာလည်းကိုဗစ် -19 ရောဂါလက္ခဏာပြင်းထန်တာတွေပျောက်ကင်းခဲ့ပေမဲ့သူတို့ရဲ့နောက်ခံရောဂါတွေကိုတက်တာအောင်ဆက်လက်ကုသပေးနေတယ်လို့သိရပါတယ်။အဆုတ်တီရဲ့ဖြည့်ဆည်းမှုအားတွေပေါ်မှာတူပြီးတော့သူတို့လိုရင်းလိုတဲ့အောက်ဆီဂျင်သူတို့ရဲ့ကုသမှုအခြေအနေကိုကျွန်တော်အနည်းငယ်အနည်းငယ်ဆုံးကြည့်ပြီးတော့ပဲဟိုမှာဖြစ်ပါတယ်သူတို့မနေ့ပြန်မှာဖြစ်မလဲနောက်တစ်နေ့မှာဖြစ်မလဲသူတို့မှမသိနိုင်ပါဘူးဒါကြောင့်မို့ကျွန်တော်တို့ရဲ့အားလုံးဆုံးဆရာကြီးညီမဆရာမတွေပါလူနာလေးတွေကိုဒီလိုမျိုးအဝေးအနေရာကနေပြီးတော့ကျွန်တော်ခိုင်ပြီးတော့ကြည့်နေရပါတယ်ကြည့်ပြီးတော့ကျွန်တော်ရဲ့သူတို့ရဲ့လိုအပ်မှုတွေကိုအချိန်ပြီးကုသပေးနိုင်ခြင်းနေရာပဲသူတို့ရဲ့တကယ်ကောင်းအောင်လုပ်လက်ရှိမြန်မာနိုင်ငံမှာကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရကိုဗစ် -19 အတည်ပြုလူနာ400နီးပါးရှိနေပြီး6ဦးသေဆုံးက330ကျော်ရောဂါသက်သာပျောက်ကင်းသွားပြီဖြစ်ပါတယ်